အခုလေအခုလေဟိုဘယ်လိုပြောမလဲအဋ္ဌဌာတော့မဝင်ပြသေးဘူးလောလောဆယ်တော့ပေါ့နော်အိမ်မှာနေတော့ဘာလုပ်ဖြစ်လဲဆိုတော့ဒီဖျားရှင်ခိုးပဲရှင်ခိုးဖြစ်တယ်ပေါ့နော်အပြီးတော့ဂိမ်းကြီးအခုနောက်ပိုင်းဆော့ပြင်နေရပေါ့နော်ဂိမ်းကြီးဘူပိုင်းလက်ကြံဆော့နေအေးဟုတ်တယ်အဲ့ကျတော့ဘာလို့တင်မရလဲဆိုတော့အဲ့ကျတော့ဘာလို့တင်မရလဲဆိုတော့ဟိုဟာတငယ်ချင်းတစ်ယောက်ကတင်ပေးတာပေါ့နော်ဒီမှာအိမ်မှာနေရမှာပြင်းတယ်နဲ့ဆိုတာနဲ့အဲ့ဒါဆော့ကြမယ်တဲ့ဆိုငါမဆော့တော့ဘူးလို့အဲ့လိုပြောဒါပေမဲ့ तू ကအဲ့လိုမျိုးပေါ့နော်အိမ်မှာ तू ကတခါတည်းစပီကာတွေပါလေမိုဘိုင်းလီဂျန်တယောက်နဲ့တယောက်ပြောလို့လည်းရတယ်နားထောင်လို့လည်းရတယ်အဲ့လိုမျိုးဆိုတော့ချိတ်ပြီးဆော့ရတာပေါ့နော်အဲ့လိုမျိုးဆော့ရင်ဆော့ရင်လည်းဘဲသွားနောက်ပြန်အဲအဲ့ကနေပြီးတော့အခုမာစတာရောက်သွားပြီဟုတ်လားဟမ်မာစတာဘယ်လတုန်းကရောက်သွားလဲအခုဒီ14ရက်လားဘယ်နှစ်ရက်လဲအခုဒီအိမ်ထဲမှာနေရတယ်ဒီရောက်မှဆော့တာပေါ့နော်ဆင်းနေတဲ့ကာလာပဲအဲမိုဘိုင်းလီဂျန်ဆော့တာလဲကြောင်းညာလာအပ်တယ်ဗျာအဲမိုဘိုင်းလီဂျန်ဆော့နေတဲ့စတိုင်လေးရိုက်ပေးပါဆိုဗျာအလေအလောက်ကိုဖြစ်လို့အခုနောက်ပိုင်းဆက်ဆော့ပြန်နေတခါတလေညကြိုင်တငယ်ချင်းနေနေဗီဒီယိုကောပြောပြီးတော့ဖိုက်တာဖိုက်တယ်ဆိုတာဗီဒီယိုကောပြောတယ်ဆိုတာအဲ့လိုမျိုးအဲတချို့ကကြစင်ကာပူကရှိတယ်တချို့ကကြတော့အဲနိုင်ငံသားတွေကလည်းရှိတယ်ပေါ့နော်တငယ်ချင်းတွေကအဲ့လိုကြောင်းတက်နေကြကြောင်းတက်နေကြတော့အဲ့မှာဗီဒီယိုကွန်နဲ့ဖွင့်ပြီးတော့ချတာဖိုက်အဲ့ဒါဆိုတော့တနေ့ဘယ်နာရီလောက်ဆော့ဖြစ်လဲအခုဟိုတနေ့ဟိုဒါနှစ်ပွဲသုံးပွဲပါပဲအများကြီးမဆော့ဘူးညပိုင်းပေါ့နော်တာဂတ်ထားညပိုင်း12လောက်ဆိုဆော့ပြီဟုတ်30 12လောက်အဲ့ကြတော့ဂိမ်းကစားကကြတော့ဒီကိုယ့်ရဲ့စိတ်အပြောင်းလဲရောဘယ်လိုရှိလဲဘယ်လိုလေးဟိုကိစ္စကစားတာစိတ်တူတယ်ဗတ္တရားစိတ်တူပိုကောင်းတာဟိုဘက်ကအချိုးမပြေတာပဲဖြစ်တယ်ဒီတင်းနဲ့ကအချိုးမပြေတာပဲဖြစ်ဖြစ်ထွက်သွားတာပဲဖြစ်ဖြစ်ဆိုရင်လေတိအောင်ထွက်လို့ကျိပ်ပြီးစိတ်တွေတို့နေတကားမှထူးထူးဆန်းဆန်းလေးမိုဘိုင်းလီဂျန်ဆော့နေနေရှုံနေရှုံတော့ငိုတာဗျာဟုတ်လားအေးကျဲရေရောလို့လေတိလားကိုက MVP တွေရနေတာတခြားလူတွေကမရတာကိုကငိုတာတိလားတကယ်ခံစားပြီးဆော့တာပါတကယ်အေးအမအဲ့နုံကတော့တကယ်ခံစားနေရတယ်ကျဲရောမှမတရားကြောက်တာလေအဲ့လိုမျိုးဆိုတော့အဲ့လိုမျိုးပြင်းပြင်းထန်ထန်ကိုကဆော့နေတယ်ကြိုးစားနေတဲ့အချိန်မှာတင်းနေရမကောင်းတာပဲဖြစ်ဖြစ်တခုခုဖြစ်တဲ့အချိန်ကြလို့ရှင်ကျေရောအကျေလေးရလေလीတိလားဟိုးအပေါ်ကျူရေးသွားတယ်တလားပျော့ပျော့လေးကျူရောဝမ်းနေနေတာငိုတာလीတိလားတယောက်တည်းလေးအိမ်ထဲမှာလေးအမမရရပဲဂိမ်းဆိုရင်လည်းငိုတယ်စဉ်းစားလို့မရဘူးတခြားကလှုပ်လို့ရင်ငိုအော်ဘူဝဲလေးကြောင့်နောက်ထပ်ဘယ် level လောက်ထိရအောင်ဆော့ဖို့တိုင်ပင်ထားရတကယ်ကြီးလေးအခု master ပြီးရင် grandmaster ပြီးရင် तू legend ပြီးရင် epic epic ဆိုလီဂျန်လောက်ဆိုရပါပြီ grandmaster လောက်ဆိုရပါပြီပထမလေး grandmaster ရောက်ဖို့ကျဲတလုံးလိုသွားနေပြီးတော့ဘယ်ကိုပြန်ကြသွားလဲဆိုတော့အဲ master 4ကိုပြန်ကြသွားတယ်တော်သေးရဲ့ E-Lite ရောက်မသွားလို့ဟုတ်အဲ့ဆိုတော့ခုလေး game ဆော့တာတူးလို့ရှင့်ချိတ်ဆက်ဆော့ကျင်တဲ့ပြဿနာတွေဟာအများကြီးပဲအဲတချို့ဆိုလို့ရှင့်အိုက်တင်တော့လေမိုဘိုင်းလီဂျန်ဆော့တယ်ဆိုတော့အဲ့လိုတချို့နေကပြဿနာတွေဟာမားဖြူဖြူတွေးလာအာမားဖြူတွေးတဲ့ classic ဆော့မယ်ဟာငါ run run လို့ပဲကိုကလည်းမကြွန်းသေးဘူးတိလားအဲ့နော်လေတိလားမကြွန်းသေးဘူးကို run run ပဲဆော့မှာလို့အလေလာသေးရပြဿနာတွေပို့တိုးလာလာလို့ game ဆော့တော့ game ဆော့အများကြီးပဲပြဿနာတွေဆိုလို့ရှင့်အဲ့ဟိုယောက်ျားလေးပြဿနာတွေပေါ့နော် game ဆော့တာယောက်ျားလေးလည်းရှိတယ်မိန်းကလေးလည်းရှိတယ်ပေါ့နော်ဒါပေမဲ့ဟိုတင်ပေးတာဆိုပြီးတော့လေ game ဆော့ပါတယ်ဆိုမှအထူးထူးဆန်းဆန်းပြဿနာတယောက်နဲ့ကြာတာပြိတက်တယောက်နဲ့ကြာလဲကြာရော तू ကကာကြီးလားမသိဘူးအဲ့သူ့ရဲ့ဟီးရိုကကာကြီးတခါတလေကြာရင် तू ပြစ်ခတ်နေဆိုကာကြီးပြောင်းပြောင်းသွားလीအဲ့ဒါနဲ့မဖြူသေးတဲ့ဂိမ်းစောနေပါလေဆိုမှမဖြူသေးကားစီးမလာတဲ့နှစ်ယောက်တည်းကဘာပတ်အောင်နဲ့တလားနှစ်ယောက်တည်းကဘာပတ်အဲ့ဒါဘလူးစီးရတာလဲဆိုမဖြူသေးတဲ့ကျွန်တော်ကားနားရက်လိုက်ပြီးလို့ရှိရင်ခလုတ်လေးလွတ်လိုက်တယ်ရပြီတဲ့အဲ့ဒါနဲ့လွတ်ထည့်လိုက်တာအမေ तू ကားနောက်ပါသွားတာပါလဲပါ तू ကဟိုဘက်တိုင်နေပါတော့ပတ်တာတလားတကယ်ဟိုဘက်ကလေအဲ့ဒါတော့သူရောမှာပေါ့လို့ဆိုမယုံမယုံတဲ့နှစ်ခုတူကဘာပတ်မယ်တဲ့ဘယ်မှမတိုက်ဘူးတဲ့အလက်လာတယ်သူလည်းတိုက်ဖို့ရှုံးလဲရှုံးတော့ဒေါသကြီးတော့နော်ခါကားမစီးတော့ဘူးလို့ကကြိုပြောတာအဲ့ဒါတော့မှတ်မယ်ရေးရဆိုတော့အကိုတို့အဖေမေတော့စူလားစူလားပေါ့စူလဲစူလဲမစော့နဲ့တဲ့အလုပ်တွေထိခိုက်မှာဆိုအလုပ်တွေထိခိုက်မှာဆိုလို့ကိုကလည်းမစော့ပါဘူးဟိုလိုညတငယ်ချင်းနေနဲ့တွေ့တဲ့အခါကျရင်တပွဲနှစ်ပွဲလောက်ပဲဆော့တာပါတိပါတယ်ဂိမ်းဆော့လို့ရှိရင်အဲ့လိုမျက်လုံးထိခိုက်တာမျိုးတွေအဲအုံနောက်ညံဟိုဟာတခုအဖေအမေဆိုမကြိုက်ဘူးကိုကြီးဆိုလည်းမကြိုက်ဘူးခဏခဏပြောတယ်မိုင်းဆိုလည်းမကြိုက်ဘူးဒါပေမဲ့ဟိုဟာအေးရောမိုင်းရတယောက်ရှိတယ်ဖုန်းဆက်ရင်ပြောတာပေါ့နော်ငါတို့အိမ်ဘေးနာရဲဂိမ်းဆော့တဲ့ကောင်လေးဆုံးသွားပြီတဲ့နင်းဂိမ်းမဆော့နဲ့တော့ဆိုတော့ဟောဟောမမလူတော်တော်တော့ဖြတ်နိုင်တယ်တော်တော်စေတော့အတပွဲအဲ့လိုအပြင်းပြေလောက်ဝယ်ကစားတာပါဟိုလိုမျိုး professional ကြီးကစားတာမဟုတ်အပြင်းပြေစကိုင်းနဲ့ skill တွေကတက်လာတော့သိတယ်မလားရက်လို့မရဘူးပြန်ရက်လို့မရဘူးဆက်ဆော့နေရအဲ့လိုမျိုးအကောင်းတာပေါ့ကောင်းတာပေါ့အဓိကဒီအဲဘယ်လိုပြောမလဲဒီ
ဒီမီတာကဆိုလဲအခုလို့ short ချပေးတဲ့အတွက်လူတိုင်းစီပေါ့နော်ဆောင်တင်းနဲ့တလောက်တော့ဆောင်ကြရတယ်ပမာဏဆောင်ကြရတယ်ပေါ့နော်ဒါပေမဲ့လည်းအခုလိုမျိုးလေးလုပ်ပေးတဲ့အတွက်ပြည်သူတွေလည်းစိတ်ချမ်းသာသွားမယ်လို့ထင်ပါတယ်အကုန်လုံးအဓိကတော့ဒီချမှတ်ထားရတယ်ပေါ့နော်တတ်မှတ်ထားတဲ့ရက်တွေကိုအပြင်မထွက်ဖို့ပြောချင်ပါတယ်အဲ့လိုအပြင်မထွက်ဖို့ပြောရင်လည်းတချို့မှကြတော့ဒီတနေ့လုံးမှတနေ့စားတဲ့သူတွေရှိတယ်ပေါ့နော်အဲ့ဒါတွေအတွက်လည်းဒါဒီနိုင်ငံတော်ကနေထောက်ပံ့ပေးပါအောင်လို့ပြောချင်ပါရှင်April အထိအဲပဲ16ရက်နေ့ထိပေါ့နော်အခုဆိုလဲရှိရင်လည်းအဲဟိုတချို့ဒီလူတွေကပေါ့နော်ပညာပေးဖို့အိမ်ထဲမှာပဲနေဖို့ပေါ့နော်အဓိကအိမ်ထဲမှာပဲနေခြင်းကဒီယောဂါကိုအမြင့်ပြတ်အောင်တိုက်ထုတ်လို့ရတယ်ပေါ့နော်အဲ့လိုသဘောမျိုးနဲ့ဒါအိမ်ထဲမှာပဲလူကြီးတွေနေခိုင်းတာပေါ့နော်အခုနောက်ပိုင်းအိမ်ထဲမှာပဲနေရတာပြင်းတော့ပြင်းတာပေါ့နော်ဒါပေမဲ့ပြင်းမိမဲ့လည်းဒါအားလုံးအတွက်ကောင်းဖို့လုပ်တာဆိုတော့အဲပြင်းမိမိလည်းပြောစရာကြီးပါဟုတ်ကဲ့ဆီပိုင်းရက်တွေမှာဘလို့ချိန်ထုံးလဲအဲအလောက်ကြီးကြကြမနေဘူးဆိုအေးအိမ်ထဲမှာလေဟိုအိမ်ထဲမှာကတချင်းနေဖွင့်ပြီးကတယ်တခါကျရင်အဲ့လိုအဲရေချိုးခန်းထဲမှာကတယ်အဲ့လိုမျိုးပေါ့နော်အဲ့လိုကပဲကနေတော့ကိုကကျတော့တချင်းနေနားထောင်ဖြစ်တယ်ကဖြစ်တယ်အဲ့ဒါပါပဲတခြားလူတွေတော့အင်အားဟိုကလက်တိုင်လေးတွေများရေးနေမလားပေါ့နော်တချို့ဆိုလို့ရှိရင်လေရေးရတယ်တခြားလုံးလေးတွေနှလုံးချင်းရေးနေရအဲ့လိုမျိုးအိမ်မှာလုံးကကိုစိတ်ပျော့ပျော့အောင်လုပ်ပြီးတော့နေကြနေကြတာပေါ့နော်အဲ့လိုမျိုးလေး